ယောက်ျားမင်းသမီးဘဝနဲ့ဇတ်သဖြင့်လောကကိုလွှတ်မိုးတော်မယ်လင်းလတ်အောင်အားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်ဇမင်းသမီးအစ်မတွေတောင်အရှုံးပေးရလောက်ကတတ်တာကြောင့်ချီချိုးခံနေရတဲ့လင်းလတ်အောင်ဒီအငိမ့်ကမလေးကတော့ကနေတဲ့အကအလှပုံစံတွေကိုကြည့်လိုက်ရင်တော့လူတိုင်းလူလိုကမိန်းကလေးတယောက်ကနေတဲလို့သာထင်နေတတ်ကြပါတယ်ပြောပြောင်းနူးညံ့လာတဲ့အချိုးဆင်းအလှပတွေနဲ့ကနေတက်တာကြောင့်မိန်းကလေးစလို့တောင်ထင်မှားရတဲ့သူကတော့လင်းလောက်အောင်ဖြစ်ပါတယ်။လင်းလောက်အောင်ဟာယောက်ျားလေးတယောက်ဖြစ်ပေမဲ့လည်းအငိတ်မင်းသမီးဘဝကိုခုံမင်းမျက်နှာလွန်လာတာကြောင့်အငိတ်မင်းသမီးတယောက်ဖြစ်အောင်ပညာရည်သင်ယူကြိုးစားနေခဲ့သူပါ။လင်းလောက်အောင်ရဲ့အကအလှတွေဟာအငိတ်မင်းသမီးတယောက်လိုလှပအောင်ကနိုင်တာကြောင့်လေလူအများကြားမှာသတိထားမိစရာဖြစ်လာစေခဲ့တာပါ။မိတ်ကကအစမင်းသမီးတယောက်လိုတေးချပြင်ဆင်တက်ပြီးအငိတ်မင်းသမီးဝတ်စုံကိုလည်းအသေးစိတ်ရွေးချယ်ဝတ်ဆင်တက်တာရဲ့အကြောင်းသူ့ရဲ့အကအလှကိုပေါ်ပြီးပြောင်မြောက်စေတာပါလင်းလောင်ဟာငငယ်ကလေးကဇတ်သပင်အနုပညာအတန်းဝန်းကိုစိတ်ဝင်စားကလိလသင်ယူခဲ့သူပါဖိုးချစ်ကိုအရာကြောက်ခဲ့ရပြီးဖိုးချစ်ရဲ့အကအလှတွေကိုစိုးရင်ငငယ်ကလေးကမလွတ်တမ်းကြည့်ရှုလိလခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းဇမင်းသားတယောက်မဖြစ်ချင်မဲ့အငိတ်မင်းသမီးတယောက်ဖြစ်ဖို့တောင်းအိမ်မက်မက်ခဲ့ရတာပါဒါကြောင့်မို့လဲလင်းလောင်ကအငိတ်မင်းသမီးတယောက်အနေနဲ့ဇတ်တပင်လောကထဲမှာတွန်းဝင်လာခဲ့တာပါဇတ်တပင်အစည်းအရုံးကဦးစီးကျင်းပတဲ့တပင်စားပြန်ပွဲမှာအငိတ်မင်းသမီးတယောက်အနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ပြီဟန်ဆာမိုးဝင်းရဲ့ချီချူးမှုကလည်းရရှိထားခဲ့တာပါဘရိတ်သတ်တော်တော်များများလည်းလက်ခံခဲ့တာကြောင့်လင်းလောင်ကဗရမ ्या ကေခိုင်တို့ဦးစီးပြီးဖွဲ့စည်းထားတဲ့ဇတ်တပင်အဖွဲ့တစ်ခုနဲ့အတူနယ်ဘက်တွေမှာပွဲကထွက်နေရပြီဖြစ်ပါတယ်အငိတ်မင်းသမီးလေးတယောက်လိုထက်မြက်တော်လက်တာကြောင့်လင်းလောင်ကနမဲချီဇမင်းသားတွေဖြစ်တဲ့ဟန်ဆောင်မိုးဝင်းတုံးနဲ့အတူတူဇက်ပွဲကိုလည်းတွဲကပူပါတယ်လင်းလောင်ကအငိတ်မင်းသမီးလိုကတဲ့အချိန်မှာပဲမင်းကလေးတယောက်လိုပြင်ဆင်လိမ့်ချက်ကဝတ်ဆင်တက်တာပါပုံမှန်အချိန်သာဆိုရင်ယောက်ျားလေးတယောက်လိုသာနေထိုင်ဝတ်ဆင်တက်ပါတယ်စတုံးထုံးဖို့လိုအပ်လို့သာသပင်ရှည်ထားတာမျိုးဖြစ်ပါတယ်ယောက်ျားမင်းသမီးတယောက်ဖြစ်ဖို့သာအဓိကဖြစ်တာကြောင့်လင်းလောင်ကဆုံးခန်းတိုင်းစ조사ရက်တည်သွားမှာပါလင်းလောင်ဟာ LGBT တယောက်ဖြစ်ခံယူထားတာမျိုးမရှိပဲချစ်မိသွားမဲ့သူမျိုးကမိန်းကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်ဆိုပြီးဆုံးဖြတ်ထားတာပါယောက်ျားမင်းသမီးဘဝအနေနဲ့စ조사နေတဲ့လင်းလောင်ကဝေဖန်ပြောဆိုတာတွေကိုလည်းများစွာခံခဲ့ရပါတယ်ယောက်ျားလေးဖြစ်ပြီးအငိတ်ကနေတာကြောင့်လင်းလောင်နဲ့ဆိုရင်တွဲမကနိုင်ဘူးလို့အငိတ်မင်းသမီးတချို့ကညှဉ်းကပ်ဘူးကြသလုံးပြန်လုံးလုံးနေတာလားဆိုပြီးလဲစူးစမ်းမှုတွေကိုဆွလို့ချင်းစိတ်ပေါအောင်ဝေဖန်ခဲ့ကြတာပါအငိတ်မင်းသမီးဘဝဆိုတာအရန်ခက်ခဲတဲ့အကလာတစ်ခုလို့ပြောရင်လူတော်တော်များများလက်ခံကြမယ်လို့ထင်ပါတယ်နော်အငိတ်မင်းသမီးရဲ့ဝတ်စုံဝတ်ဖို့ဆိုတာကရှုပ်ထွေးခက်ခဲလွန်းတာကြောင့်အချိန်ကြာကြီးစူးစမ်းတင်ယူရတာမျိုးပါမိန်းကလေးတော်တော်များများတောင်အငိတ်မင်းသမီးအကဟာခက်ခဲလွန်းလို့မရွေးချယ်နေကြတဲ့အချိန်မှာအငိတ်မင်းသမီးဘဝကိုရွတ်တုလွန်းလို့ဇတ်တပင်လောကထဲမှာယောက်ျားမင်းသမီးဖြစ်စ조사နေတဲ့လင်းလောင်အောင်ပေါ်အမြင်လေးတွေကိုပြပြခဲ့ပါအောင်ရှင်ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။